မင်္ဂလာပါပြန်လည်ကြိုဆိုပါရစေဆိုတော့ပြီးခဲ့တဲ့ဗီဒီယိုမှာဒီဘတန်အကြောင်းတွေဒီ analog အကြောင်းတွေကိုတော့နည်းနည်းတော့ပြောခဲ့ပြီးပြီဆိုတော့ဒီကနေ့ဗီဒီယိုမှာကျွန်တော်တို့ servo motor အကြောင်းကိုသွားရအောင်ဆိုတော့ဒီ servo motor အကြောင်းကိုမပြောခင်မှာဒီ servo motor ကဒီအပြင်လောကမှာရောအသုံးဝင်ရလားဆိုတာကိုတစ်ချက်ပြောရှင်းပါတယ်ဆိုတော့ဒီ servo motor ကကျွန်တော်တို့မြင်ဘူးမှာပါဒီကားတက်ဆင်တဲ့စက်ရုံတွေမှာဒီလို robot MG တွေပေါ့နော်ဒီလို robot မြင်ဘူးမှာပါဆိုတော့အဲ့လို robot arm တွေမှာရောပဲဒီ servo motor ကိုသုံးပါတယ်တကယ်နောက်ထပ်စက်ရုံတွေတော်တော်များများမှာလေဒီ servo motor ကိုသုံးပါတယ်ဘာလို့လဲဆိုတော့ဒီကောင်ကကျွန်တော်တို့လိုချင်တဲ့ position အတိအကျကိုလေနိုင်လို့ပါဥပမာကျွန်တော်တို့ကဒီ20 degree ကိုဒီလေပေးစေချင်ရင်servo motor ကအတိအကျလေပေးနိုင်ပါတယ်servo motor မှာဒီ AC နဲ့ DC ဆိုပြီးတော့နှစ်မျိုးရှိတယ်ဆိုတော့ကျွန်တော်တို့ project တွေမှာသုံးတာကတော့ DC ဖြစ်ပါတယ်ဆိုတော့ဒီ DC မှာရောပဲဒီအမျိုးအစားနှစ်မျိုးရှိရလို့ပြောလို့ရတယ်ဒီ180 degree လေတဲ့servo motor ရယ်နောက်တစ်ခုကဒီ360လေတဲ့ servo motor ရယ်ဆိုပြီးတော့ရှိတယ်ဆိုတော့ဒီနှစ်ခုကကိုယ့်ရဲ့ project ပေါ်မှာမူတည်ပြီးတော့ပဲကိုယ့်ကိုရွေးချယ်ရမှာပေါ့နော်ဆိုတော့ကျွန်တော်တို့တစ်ချက်ကြည့်အောင်ဒီအခု circuit လေးကိုတစ်ချက်ကြည့်အောင်ဆိုတော့ servo motor မှာဒီ180လေတဲ့ကောင်ပဲဖြစ်ဖြစ်360လေတဲ့ကောင်ပဲဖြစ်ဖြစ်ကြိုးက3ချောင်းပဲပါတယ်ဒီဆိုတော့ဒီကောင်က ground နောက်တစ်ခုက power ဆို5 volt ပေါ့နော်ဆိုတော့နောက်တစ်ခုက single ဆိုတော့power ကို5 volt မှာထား ground ကို ground မှာထားစင်ကနေကတော့ဒီ2ကနေ13ကြိုက်တဲ့အကောင်မှာထားလို့ရတယ်ဆိုတော့ဒီ program မှာတော့9မှာထားရတယ်ဆိုတော့2မှာထားရင်ပြဿနာမရှိဘူးကြိုက်တဲ့အကောင်မှာထားဆိုတော့ဒီနေရာမှာ0နဲ့1ကိုတော့နည်းနည်းမသုံးစေချင်ဘူးဘာလို့သုံးလို့တော့ရတယ်ဒါပေမဲ့မသုံးစေချင်ဘူးဘာလို့လဲဆိုတော့အခြေဗီဒီယိုမှာပြောခဲ့လားတော့မသိဘူးဒါပေမဲ့ထပ်ပြလိုက်မယ်0နဲ့1ဆိုတာကဒီမှာကျွန်တော်တို့မြင်တဲ့အတိုင်း TX နဲ့ RX ဆိုပြီးတော့ပါတယ်ဒီနှစ်ခုက transmit နဲ့ receive ဆိုတော့ဒီကောင်တွေတော်တော်များများကကျွန်တော်တို့ wireless transmission တို့ဒီလိုဥပမာ bluetooth နဲ့ check ဆက်တာတော့ဘာတော့မှအဲ့လိုမှာပဲသုံးတယ်ဆိုတော့ဒီကောင်တစ်ခုကိုခြံပြီးတော့2ကနေ13အထိပဲကျွန်တော်တို့သုံးစေချင်ပါတယ်ဆိုတော့ဒီ program လေးကိုတစ်ချက်တော့ကျွန်တော်တို့ run ကြည့်မယ် okay ဆိုတော့0ကနေ180ကိုလေတယ်ပြီးတော့180ကနေပြီးတော့0ကိုပြန်လေတယ်ဆိုတော့ဒီတိုင်းပဲဆက်ပြီးတော့လုပ်နေတာ okay ဆိုတော့ကျွန်တော်တို့သူ့ရဲ့ code လေးကိုတစ်ချက်လောက်ကြည့်ရပါမယ်ဆိုတော့ပထမအဆုံးတွေ့ရတာကဒီ hash include servo x ဆိုပြီးတော့ပေါ့နော်ဆိုတော့ဒီကျွန်တော်တို့ဒီ Arduino ဆိုတာက C နဲ့ C++ ကိုပေါင်းမှုလို့ရေးထားတာဟုတ်တယ်ဆိုတော့ပေါင်းရေးထားတာဆိုတော့ဒီ hash include ဆိုတာက C မှာပဲဖြစ်ဖြစ် C++ မှာပဲဖြစ်ဖြစ်ဒီဟာကောင်ကဒီကျွန်တော်ဒီ header file တွေကိုကြညာဖို့အတွက်သုံးရတာပေါ့နော်ဆိုတော့ဘယ်လိုပုံစံမျိုးလဲဆိုရင်တော့ဥပမာချင်းပြောရရင်ဗျာဒီservo ဆိုတာကလေဒီ electronic ပစ္စည်းတစ်ခုဆိုတော့ဒီ electronic ပစ္စည်းတစ်ခုကို Arduino နဲ့တွဲသုံးတော့မယ်ဆိုရင်သူတို့နှစ်ခုကဒီ servo အကြောင်းကိုဒီ Arduino ကသိထားဖို့လိုတယ်သိထားဖို့လိုတယ်ဆိုတော့အတွက်ဒီ servo နဲ့ဆိုင်တဲ့ဒီ file တွေကိုဒီ Arduino စီကိုတင်ပေးလိုက်တဲ့သဘောပေါ့ဆိုတော့ဒီလိုပဲအလွယ်တကူမှတ်လို့ရပါတယ်နောက်တစ်ခုတွေ့ရတာက int POS equals 0ဆိုပြီးတော့လုပ်ထားတယ်ဆိုတော့ POS ဆိုတာကဒီနေရာမှာ position ကိုပြောတာပါဆိုတော့နောက်တစ်ခုက servo ဆိုတော့ servo 9ဆိုပြီးတော့servo _ 9ဆိုပြီးတော့ရေးထားတယ်ဆိုတော့ဒီနေရာမှာဒီ servo _ 9ဆိုတာကဒီကျွန်တော်တို့အသုံးပြုမဲ့ servo ရဲ့နာမည်ဖြစ်ပါတယ်ဆိုတော့ name လေးတစ်ခုပေးလိုက်တာပါname လေးတစ်ခုပေးလိုက်တာပါဆိုတော့ပထမအဆုံးတစ်ခုကဒီ servo က s ကအကြီးဆိုတော့နောက်ကဟာကတော့ဒီကိုကြိုက်တဲ့နာမည်ပေးလို့ရတယ်ဟိုဟာဒီ servo ဒီကောင်ကတော့ servo _ 9ဆိုပြီးပေးထားတယ်ကျွန်တော်တို့ကကြိုက်တဲ့နာမည်ပေးလို့ရတယ်okay နောက်တစ်ခုကကြာရင်ဆိုတော့ထုံးစံတိုင်းပဲ setup ရယ် bind loop ရယ်ဆိုပြီးတော့ရှိတယ်နောက်ဆိုတော့ဒီ setup အပိုင်းထဲမှာကျွန်တော်တို့ကဒီ
Arduino ကိုဒီ servo ရဲ့ signal ကြိုးကဘေးကျိုးမှာထိုးထားပါတယ်ဘေးကျိုးမှာဘေးကျိုးနဲ့ connect လုပ်ထားပါတယ်ဆိုတော့ကျွန်တော်တို့ကပြောပြရမယ်ဆိုတော့ဒီ servo လေးရဲ့ servo.9 ဆိုတာကဒီ servo ရဲ့နာမည်ကို servo.attach ဆိုတဲ့ဒီ function နဲ့ကျွန်တော်တို့ကသုံးရတာပါဆိုတော့ function ကဒီ900 2500ဆိုတာကဒါတော့မလိုပါဘူးဆိုတော့ဒီတိုင်းဆိုလေအဆင်ပြေပါတယ်ဘေးပင်နဲ့ connect လုပ်ထားတာလေးဆိုတာကိုပြောပြသွားပြီဆိုတော့ for loop ထဲမှာကျွန်တော်တို့လေပတ်ရမယ်အကြောင်း correlation နဲ့ပုံစံအတိုင်းကိုကျွန်တော်တို့ရေးရပါမယ်ဆိုတော့ပထမဦးဆုံး for loop ကိုဒီညမှာဘာလို့ for loop ကိုသုံးတာလဲဆိုတော့0ကနေ180ကိုလင်းမယ်180ကနေ0ကိုပြန်လင်းမယ်ဆိုတော့ဒီ180အထိလင်းမယ်ဆိုတော့အရေးအတွက်ကိုသိတဲ့အတွက်ဒီ for loop ကိုသုံးတာပါဆိုတော့ရမယ်ထင်ပါတယ်for loop ထဲမှာ position ကို0သုံးထားတယ်နောက်တစ်ခုက0ကနေနောက်တစ်ခုကဒီ180ထက်ငေလားညီလားဆိုပြီးစစ်တယ်နောက်တစ်ခုကကြာရင်1ကို plus ပေါင်းတယ်ဆိုတော့ position ကို plus ပေါင်းပြီးတော့တစ်ဆင့်ချင်း0 1 2 3 4 5 6 7 8 9 10 11 12ဆိုပြီးတော့တစ်ဆင့်ချင်းသွားမှာပေါ့နော်ဆိုတော့တစ်ဆင့်ချင်းသွားမှာပါဆိုတော့နောက်တစ်ခုက servo.9 ဆိုတော့ servo ကိုလေစေချင်တယ်သူ့ကိုလေစေချင်တယ်ဆိုရင် servo name.write ပေါ့နော်ဆိုတော့ဒီသူ့ရဲ့sentence ကဒီလိုရေးရတာပါဆိုတော့ my servo က servo name ဖြစ်တယ်ဆိုတော့ write ကတော့သူ့ကိုခိုင်းစေချင်တဲ့အလုပ်ပေါ့နော်ဆိုတော့ကျွန်တော်တို့ကနောက်တစ်ခုက position မှာဆိုတော့ဒီညမှာ0 1 2 3 4 5ဆိုတဲ့အတွက်သူကတစ်ဆင့်ချင်းသူကလေပြီးတော့သွားမှာပေါ့ဆိုတော့ဒီလို0ကနေ1 1ကနေ2 2ကနေ3ဆိုတဲ့ဂျားလေးကကြာချင်ကိုကျွန်တော်ကဒီလေးက15 millisecond လောက်ထားလိုက်လေဆိုတော့ကိုကနည်းနည်းလေးပဲလုပ်ချင်တယ်ဒါမှမဟုတ်အများကြီးလုပ်ချင်တယ်ဆိုတာကတော့ကိုရဲ့ project မှာမူတည်ပြီးတော့ပဲဒီကသူ့ရဲ့ကြာချင်လေးကပြောင်းသွားမှာပေါ့ဆိုတော့ဒီနေရာမှာကျွန်တော်တို့ position ကိုဒီမှာလေးခိုသုံးတယ်နောက်တစ်ခုကဒီမှာလေးခိုသုံးတယ်နှစ်ခါခိုသုံးမယ်ဆိုတဲ့အတွက်ကျွန်တော်တို့ကဒီ position ကို global variable အနေနဲ့ကျွန်တော်တို့ညွှန်ထားတာဖြစ်တယ်ဒီလိုမှမဟုတ်ဘူးဆိုတော့ဒီလိုမသုံးချင်ဘူးဆိုလည်းရတယ်ကျွန်တော်တို့ဒီနားမှာပဲ local variable အနေနဲ့ကျွန်တော်တို့အသုံးပြုလို့ရတယ်ဆိုတော့ variable နှစ်ခါခိုသုံးရမှာဆိုတော့ကျွန်တော်တို့ variable ကိုခိုသုံးသလောက်ဒီ memory ကလည်းနေရာယူတာဆိုတော့မလို့အပ်ပဲနေရာတွေအများကြီးဖြစ်သွားမှာဆိုလို့ကျွန်တော်က global variable တခုပဲကျွန်တော်တို့ကြေညာလိုက်တာဖြစ်တယ်ဆိုတော့နားလိမ့်မယ်ထင်ပါတယ်ဆိုတော့အောက်က for loop ကဒီဆိုတော့အပေါ်ဟာနဲ့ပြောင်းပြန်ပေါ့နော်ဆိုတော့180ကိုအရင်ရေးတယ်ပြီးရင်0ထက်ကြီးလားညီလားစစ်တယ်ပြီးရင်တစ်နှုတ်ပြီးတော့သွားတယ်ဆိုတော့ပြီးရင်ဒီတိုင်းပါပဲဆိုတော့နားလိမ့်မယ်ထင်ပါတယ်ဆိုတော့နားမလည်ဘူးဆိုရင်လည်း comment မှာမေးထားလို့ရပါတယ်ဆိုတော့နောက်ဗီဒီယိုမှာတွေ့ပါမယ်